ဒါလေကိုပေါ့ရဲ့ချစ်သူတတ်ထားတယ်သမားရောအတူတူပဲလေချစ်သူပဲကိုစိတ်သက်ဟာငါ့ဘုရားတိတ်မကြခင်အချိန်အတွင်းမှာငါလက်ထပ်ဖို့အတွက်ဆုံးဖြတ်ပြီးတော့ဘာကြီးရလဲငါတို့ဒီချိန်နဲ့လေးပေါက်နဲ့မညားရင်ဟိုတတ်ထားဆိုတော့ဂျပိမားနဲ့လည်းမညားစေရဘူးညမလေးစားမှုမရှိတာအော်ဘယ်ရှိပါမလဲအမေကလည်းဖဲသမားဆိုတော့ဖဲချောင်းတွေပဲတင်ပေးမှာပေါ့ညတို့ဦးရတီဖဲသမားအစက်တော့မဟုတ်ဖဲသမားနောက်လိုက်အေးအဲ့ဖဲသမားနောက်လိုက်စီရမယ်နေမရပတ်စံမရှိလို့ဖဲဖို့ပတ်စံယူရမှာမဟုတ်ဘူးလားမေမင်းကငါ့ကိုအမေတော်ချင်းရအောင်ငါ့မှာမလို့ရေးချင်းနေတယ်ငါ့ကအမေတော်ချင်းနေရအော်မိမိကအတန်းကြီးကောင်းကြီးသပီးကောင်းကြီးအသွေးကောင်းကြီးအီကောင်းကြီးဟင်ဒီလိုလက်ချက်ကိုဟမ်ငါ့ကြောင့်အမေချိုးသိနေတယ်အမေချိုးသိနေတယ်ဘာမောတထားနဲ့လိုက်မယ်ထင်တယ်ပုံမှန်လေးလက်ဆောင်လာတယ်တဒါပါလေလုံးနေမြုံနေစัจကြထားတဲ့ဟာလေးအမျိုးတစ်ချမ်းရုပ်ကြီးဟာဒီချက်ကိုလေပြန်လိုက်ပို့ပေးလိုက်ပါဦးချက်ကလေးမျိုးကြီးထည့်ရောโอ้เฮ้ยอ่ะปอกเปลี่ยนวีล่ะตะถาน้อมมาดิ2ญาติ3ญาติรอลาแกฮะต้าโกต่นโหดาเว้ยปုံตั้วตะแต่อย่าแล้วหมกเว้ยเนี่ยนี่มาเจอกันเลยเปลี่ยนเนาะซะถ้าอัศจรรย์รู้ซุบิแล้วเป็นในสายจ้าอัศจรรย์ลงไปนะเสร็จดิงูตี้ซุอะตักไหนซ่าจ้ะจ้ะยะโอ้โหเอาเนาะโอ้โอ้นะคะปาปาเลเมียวไอ้วายวายเลปาเลกะดูผัดอุอะตุยะเปียงงาวဟုတ်ပါအရှင်လို့ခြင်းရဲ့အဖြစ်ကိုလေအိမ်တိုင်ရောက်လာပြီးတာဟမ်ဟုတ်ပါအရင်ချစ်တယ်ပြီးတာဝိုးဝိုးခုလိုအပေါအတော်တွေစားနေအမြင်မရှိတော့ကျမလက်ထဲမှာတည့်ရတယ်ဟဲ့သူငါကြီးစားကိုစလိုက်ကြော်အဆင်ပြေငါကိုစိန်တော့ရဲ့ရီးစားကိုနှစ်ယောက်စလုံးကလေကိုကျွန်တော်ရဲ့ရီးစားဦးကြီးပဲဟာအမြင်မချက်ပြေပါဘူးမောင်အမြင့်မှမြတ်မြတ်မြတ်ဒီမအော်ရင်ဘုရားဟောဒီဝဲမနာနေတော့ငါ့ကိုဘလောက်ပဲနှောက်ရှက်နှောက်ရှက်နောက်ဆုံးတော့ငါချစ်သူလေးကငါရင်ကနေကိုရောက်နေပြီဟာဟိုး